သများအားလုံးပဲမင်္ဂလာပါရှင်မြန်မာနောင်လေးဇောမပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့လူမှုကွန်ရက်မှာစိတ်ဝင်စားမှုမြင့်တက်နေကြတဲ့တရုတ်ဆောင်ကောက်ပြင်းနဲ့တရုတ်ဆောင်တန်တော်ဘူရီရဲ့မင်္ဂလာပွဲပြတ်ပြားသွားတယ်ဆိုတဲ့သတင်းနောက်ွယ်ကကြောင်းရင်းမှန်တွေကိုတင်ရှင်းလင်းပြလိုက်တဲ့တန်တော်ဘူရီရဲ့စကားသံချုပ်ကိုပြန်လည်လူတစ်စင်မျှဝေပေးသွားမှာဖြစ်ပါရယ်ရှင်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာရနေစနေတိုင်းပြည်တွင်းပြည်ပမှာစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီရီရဲ့အကြောင်းတွေကိုစဉ်ဆက်မပြတ်စုစည်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့ MKZ channel လေးကိုမျက်ခြေမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်။ကတော့ချက်ကတော့ဒါကတော့ဟိုတော့လုံးနေကြဆိုတော့အထွေထွေတော့ဘာမှတော့မရှိပါခင်ဗျာ။ဟုတ်ကဲ့။ဒါကတော့လုံးစီဒါကတော့ဟိုကညီမတို့20နှစ်ကျော်သွားပြီဆိုတော့ဗောနော်ဒါကတော့မင်္ဂလာဆောင်ဖို့နဲ့ပတ်သက်ပြီးတော့ဒါကတော့နှစ်ယောက်ကတော့စီစဉ်နေရပဲစီစဉ်နေရပဲဆိုတာဒါအခြေအနေရတော့ညီမတို့မလုပ်ဖြစ်သေးဘူးပေါ့။တော်ကနှစ်ယောက်တိုင်ပင်ထားတဲ့ဟာလေးလည်းရှိတယ်။နောက်လုံးမရအတိအကျလေးကိုပေါ့နော်။အဲ့ဒါကိုတော့ထေချာခုတော့ plan ဆွဲထားမှာ။ဟုတ်ကဲ့။အဲ့တော့အဆင်ပြေရဲ့အချိန်လေးရောက်ပြီပေါ့။အဲကြန့်ကြာတယ်ဆိုတာထက်တော့ဟိုဒီကြားထဲမှာကဟိုကျွန်တော်တို့နှစ်ယောက်ဟိုတိုင်ပင်ပြီးတော့လည်းလုပ်သွားမှာပေါ့နော်။ကိုတယောက်တည်း plan ဆွဲတယ်ဆိုတာအမှန်ပဲလေ။ဒါကလည်းနှစ်ဦးနှစ်ဖက်သူလည်းအဆင်ပြေနိုင်မဲ့အချိန်လေးခါမျိုးရဲ့ဟိုအဲ့လိုရွေးပြီးတော့လုပ်ရတာပေါ့နော်။အခုဟိုကျွန်တော်တို့စီစဉ်ထားတာတော့တိတ်တော့မကြတော့ပါဘူးခဏဟုတ်သမီးကြိုက်ပဲလောက်တာဗျာတိုင်းမနာတဲ့ဟိုချစ်တဘောချစ်တဘောပဲများနေတယ်ညီမအကြိုက်ပဲလို့ဖြစ်တာတော့များပါဒါပေမဲ့နေအောင်လုံးကလည်းတိုင်မင်ပြီးတော့လောက်အောင်ပါပဲလေဒါနေအောင်လုံးရဲ့မင်္ဂလာပွဲလည်းဖြစ်တဲ့ခါဗျာဟုတ်ဆောင်းလားဟိုဝါငါပါတော့မပါဘူးတော့ကြောက်ပဲဟိုဟာနည်းနည်းလေး ADS နည်းနည်းရေးတော့ညီမအရှိရောက်ရောက်ပါကျွန်တော်ကြောနည်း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 မဟုတ်ပါဘူးအားလုံးလိုလိုပေါ့နော်သူ့ဦးစားပေးတာပါအဓိကကဟိုသူစိတ်ချမ်းသာမဲ့ဟာလေးပေါ့သူဘာလှုပ်ချင်တာဘာဖြစ်ချင်လဲအဓိကကိုလှုပ်ချင်တဲ့ဟာကိုကိုကပြောပြတယ်ဒါပေမဲ့သူအဆင်ပြေလားသူကြိုက်လားအဲသူအဆင်ပြေတယ်သူကြိုက်တယ်ဆိုမှလည်းကျွန်တော်လှုပ်ဖြစ်တာအဲလည်းပါဟုတ်ဆစ်စီစဉ်ကြအားလုံးကိုခွေရပေါ့အဲကျွန်တော်စီစဉ်သမျှဟိုဒါပေမဲ့သူစိတ်ချမ်းသာမှအဲအဲ့လိုကောင်းပါပါတော့ဒီကလာရပြလို့ကောင်းပါ့ဗျာဒါတော့ကံကောင်းပါ့ပေါ့အဲတခါကျညီမတို့အင်တာဗျူးရမှာကြောက်တယ်ဟိုကအဲ့လိုမျိုးစိတ်အကောက်တင်တယ်အဲ့လိုမျိုးဗျူးပြီးရောလေအဲ့လိုမျိုးပောက်ကရခေါင်းစဉ်တွေတက်တယ်တကယ်တမ်းကောင်းတဲ့မီဒီယာတွေရှိရတာကြောက်အဲ့လိုမျိုးကြောက်ပါထိခိုက်တယ်တကယ်ဟုတ်ပါဟုတ်ကောင်းတဲ့မီဒီယာတွေလည်းရှိရညီမတို့ပုံပါလေအဲတကယ်မကောင်းတဲ့မီဒီယာတွေအဲ့လိုမျိုးခေါင်းစဉ်တွေတက်တယ်ပြီးတော့ပဲတချို့ပိတ်သက်ကြခေါင်းစဉ်ရောပဲဖတ်ပြီးကုန်းမအောင်ကြီးလိုက်တာထဲဝင်ကြည့်ရပေါ့ထဲထဲမှာမှန်လားမလားဝင်ကြည့်ရပေါ့ထို့ကြောင့်ဝင်ရောအဲ့အဲ့ရောဘယ်သူနောက်ဆုံးထိခိုက်တာညီမတို့နှစ်ယောက်ပဲထိခိုက်ရပြီးတော့ခေါင်းစဉ်ရတဲ့ခါကနာဝတ်ရံပောက်ကွဲနေပြီးတော့မင်္ဂလာပွဲပြတ်တယ်ဆိုတဲ့ဟာကြီးอ่ะမကောင်းဘူးเนาะအဲ့အဲ့ခေါင်းစဉ်တခုပြောချင်တာကလည်းကိုကောင်းဖို့အတွက်သူများကိုလေထိကြအောင်လုပ်တာတော့မကောင်းပေါ့เนาะဘာဖြစ်ခုနကသူပြောသလိုမျိုးတကယ်ကောင်းအောင်လုပ်နေမီဒီယာလည်းအများကြီးပဲသူတို့တော့လည်းထိခိုက်တယ်ဒီလိုမျိုးလုပ်လို့ရှိရင်လည်းသူတို့တော့ကရည်ရှိမကောင်းဆိုတာလေသူတို့စဉ်းစားသင့်တယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ဆွေးလို့ပေးခြင်းလဲဆိုတော့အခုနောက်ပိုင်းဟိုဒီဟို YouTube မှာတင်တဲ့ဗီဒီယိုလေးရှိရပေါ့နော်ခေါင်းစဉ်ကတလွဲနဲ့ဟောထွက်လာတော့ဗီဒီယိုတလွဲအဲ့လိုမျိုးလည်းအများကြီးပဲအခုတော်တော်များများလည်းလူတိုင်းလည်းသိနေကြပါပြီဟိုပြောချင်တာကတော့ကိုကောင်းဖို့အတွက်တခုလည်းနဲ့သူများဒုက္ခရောက်လို့တော့မလုပ်စေချင်ဘူးပေါ့နော်အားလုံးအတွက်လည်းကြည်ပေးစေချင်တယ်လို့ကျွန်တော်ကတော့ပြောချင်တယ်ဟုတ်သူများအကြောင်းလည်းတရားဆွဲနိုင်တယ်အဝယ်တရားဆွဲဆိုတာပြောရတော့တယ်ဒါပေမဲ့ရေရှည်ကြီးကြောက်ဟုတ်ပါတယ်ဟုတ်တယ်မလုံနိုင်ဘူးသူများကလည်းအဲ့လိုမျိုးလည်းမလုံချင်ဘူးပြောလေအဲ့ဒါကိုယ်တိစိတ်ကနေကိုယ်အဲ့လိုမျိုးရှောင်ပေးရတော့အကောင်းဆုံးပါလေဟုတ်ဟုတ်ကဲ့ပါဆိုတော့တချို့ဟာလေးကြီးသားဆိုရင်ဒါကိုယ့်ရဲ့ Facebook မှာတက်တဲ့နဲ့တင်ပြီးမဲ့လေဟုတ်ကဲ့ဒါပုံလေးတွေအောက်မှာမီဒီယာကူးစုပေါ်ပြောင်းတွေမရှိဆိုတဲ့ဟာလေးတွေကလည်းတချို့လူမျိုးရှင်ရှင်းလာတော့ကြောက်ကုန်လေဟုတ်တယ်မနက်ကတော့ကြောက်လို့သူတို့ဟုတ်ပါဟုတ်ကဲ့ဟိုကိုယ်တင်တဲ့ဟာကိုသူတို့ကတကယ်တမ်းအမှန်တိုင်းတင်ပေးရဆိုတော်သေးတယ်အဲ့လိုဖိတ်မီဒီယာတွေကအဲ့လိုကွန်ပြီးတော့တမ်းရေးလိုက်တာပေါ့ဆိုတော့အကုန်လုံးကအဲ့လိုမျိုးအကုန်ရေးကြတာပါပဲညီမတို့ဆိုတော့တခုလွတ်လပ်တင်ပြီဆိုလို့ရှိရင်တင်လိုက်တဲ့ဟာဟိုတခုတော့ထုံပြီးတော့တင်မလားဆိုအောက်မှာအဲ့ဒါမီဒီယာကူးယူပေါ်ပြဖို့မရှိဆိုတော့အဲ့ရေးရပြန်အဲ့လိုပေါ့ငွေချင်းတွေစနောက်နဲ့စာလေးပဲရေးရတော့အဲ့လိုမျိုးလေးတချို့တင်ရပြန်ပေါ့ကျင်းတာပေါ့ကျင်းတာတော့တော်တော်ကျင်းတာပေါ့မနက်ကတော့အကုန်နေထိုင်စင်ကြွားအဲ့တော့ညီမလည်းနောက်ပိုင်း Facebook တောင်တိတ်ခုတ်မတင်တော့နောက်ပိုင်းပြောလုံးလို့ဒါတင်နေဟာအခုတော်တော်တော့အရင်ထက်စာရင်တော့ကျဲသွားပေါ့ညီမကပုံနေတာဟုတ်တောင်းပြီတော့ဥပဒေအရေးကြီးဆက်ရတယ်ပေါ့နော်
ဘာပြောပုံလေးတင်အောင်မစားပါဘူးဟုတ်တယ်ဆိုင်ဆိုင်ရတယ်ဆိုတော့ကျွန်တော်ကလည်းတင်းမတင်တာပါတုံးလည်းမတုံးနောက်ကျတော့တုံးတောင်းလည်းအဲ့လိုမျိုးခေါင်းလည်းမထဲ့တော့မထဲ့တော့ပေးခဲ့တဲ့ကျန်းကလေးကိုပြီးဆုံးသည့်ဒီချင်းပြီးပြီးနားဆင်ပေးခဲ့ကြတယ်ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါစီလားရှင်ပရိသတ်များအားလုံးပဲတာပြွှွှင်တဲ့နေ့သစ်တွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်